ဟယ်လိုမဲမီလာပါကျွန်တော်အင်စိုက်ချန်နယ်ကပြန်လဲကြိုဆိုလိုက်ပါတယ်ကျွန်တော်ဒီနေ့ပြပြပေးမယ့်ကျွန်တော်အလေးကတော့ကျွန်တော်တို့ တင်တဲ့မြဗီဒီယိုလေးတွေကိုလည်းမလို့တွားရအောင်ခေါင်းလုံးလေးကိုဖွင့်ထားပေးပါခင်ဗျာကျွန်တော်တို့ဖေ့စ်ဘွတ်မှာပို့တင်တဲ့အခါမှာကျွန်တော်မမြင်စေချင်တဲ့လူတွေကိုခြံပြီးတော့ပို့တင်လို့ရပါတယ်ဟုတ်ကဲ့ဘယ်လိုအခြေအနေမျိုးမှာလဲဆိုတော့ကျွန်တော်တို့တခုခုပေါ့ပို့တင်တဲ့အခါဘယ်လိုပြောရမလဲကော်မလေးပုံနေပါတယ်တင်တဲ့အခါကျွန်တော်အိမ်ကအဆွေမျိုးတွေပါနေဖရန့်ဖြစ်ထားရဲ့ဆိုဆ
ပြသွားမှာဖြစ်ပါတယ်ခင်ဗျဟုတ်ပြီမြတ်ကျွန်တော်တို့ဒီနေတဲ့ရောက်အရောက်လွယ်ကူပါတယ်ကျွန်တော်တို့ Facebook application တွေကိုဝင်ရောက်ပေးပါခင်ဗျဟုတ်ပြီကျွန်တော်တို့ Facebook တွေကိုရောက်အောင်ကျွန်တော်ပုံမှန် post နေကြတဲ့အတိုင်းကျွန်တော်တို့ what is on your mind နှိပ်လိုက်ပါနေပြီးတော့ကျွန်တော်တို့ဒီမှာတခု post နေတဲ့အတင် post နေတဲ့အကြောင်းအရာကိုရေးလိုက်ပါဟုတ်ပြီပို့တင်နေတဲ့အကြောင်းအရာလေးကိုရေးပြီးပါပြီတပုံတင်မယ်ဆိုတော့တပုံတွေပါလေးတင်ပြီးသွားရင်ကျွန်တော်တို့ဒီမှာပေါ့အခုကျွန်တော်နာမည်လေးအောက်မှာ France ဆိုတာရှိတယ် France ကိုလည်းနေရာလေးတစ်ချက်နှိပ်လိုက်ပါနှိပ်လိုက်ရင်တော့ဒါမှမဟုတ်ကြာလာတယ်မခင်ဗျာကြာလာကျွန်တော်အလဲလောက်မှာ France accept ဆိုတာရှိတယ်ခင်ဗျာအဲကောင်လေးကိုတစ်ချက်နှိပ်လိုက်ပါအဲနှိပ်လိုက်ရင်ကျွန်တော်အထက် France ပေါ့ဒီလူတွေကို accept လုပ်ချင်တယ်ပေါ့ကျွန်တော်လုပ်ချင်တဲ့လူတွေကိုကျွန်တော်ယူလို့ရပါတယ်အဲ့တော့ accept ဖြစ်သွားပါပြီကျွန်တော်သူ့မမြင်သင်ချင်ဘူးဆိုရင်တယောက်ပေါ့ဒါအများကြီးလုပ်လို့ရပါတယ်ဟုတ်ပြီကျွန်တော်သူ့မမြင်သင်ချင်ဘူးကျွန်တော် down လုပ်လိုက်ပြီဟုတ်ပြီပြီးရင် down လုပ်လိုက်ပြီပြီးကျွန်တော်မှာရေးပါတယ် friends accept အောင်အောင်ဆိုတာကိုတွေးပါလိမ့်မယ်ပြီးကျွန်တော် post နေလိုက်ဒါတော့ကျွန်တော်ဒီမှာဒီ post တင်တဲ့အခါမှာသင် accept လုပ်ထားတဲ့ friend တွေကသင်ရဲ့ post ကိုမြင်ရမှာမဟုတ်တော့ပါဘူးဟုတ်ကဲ့ဒီဗီဒီယိုလေးပတ်သက်ပြီးတော့ဒီကျင်နာများလည်း comment box မှာမေးထားလို့ရပါတယ်ခင်ဗျကျွန်တော်ဗီဒီယိုလေးကိုကြည့်ပြီးအားလုံးပဲနှစ်သက်ကြမယ်လို့ကျွန်တော်ထင်ပါတယ်ခင်ဗျဗီဒီယိုလေးကိုချမ်းနေသက်တဲ့ဆိုရင် like share နဲ့ subscribe လေးလုပ်ပေးထားရပါအောင်ခင်ဗျကျေးဇူးများကြီးတင်ပါတယ်အားလုံးကျန်းမာရွှင်လန်းကြပါစေလို့ကျွန်တော်ဆုတောင်းပေးလိုက်ပါတယ်နောက်မှတွေ့ကြတာပေါ့